ဝမ်းချန်ရဲ့ပြည်သက်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆရာမကဇာတိဥရုလိုက်ဖြစ်ပေါ်တတ်တဲ့ချောင်းဆိုးခြင်းတွေအတွက်ဆောင်းရံအချက်လက်တွေနဲ့အသုံးပြုတဲ့ဇာနီးတွေကိုဝေမျှပေးတော့မှာဖြစ်ပါတယ်ရှင်ဆရာမကတော့တော်ဝင်မမပါတိုင်းစစ်ပညာရှင်တယောက်ဖြစ်ပါတယ်ရှင်ရာသီဥတုတစ်ခုကုံဆုံးပြီးတော့နောက်ထပ်ရာသီဥတုတစ်ခုရဲ့အစရာသီအကူးပြောင်းကာလတွေမှာချောင်းဆိုးတာဖျားနာတာမျိုးတွေဖြစ်တတ်ပါတယ်။အခုဆိုရင်မိုးကုံဆောင်းကူကာလကိုရောက်ရှိလာပြီဖြစ်ပါတယ်။ဒီလိုကာလမှာချောင်းဆိုးတာဖျားနာတာမျိုးတွေဖြစ်တဲ့အခါအသုံးပြုနိုင်တဲ့ဇာနီးတွေကိုမျှဝေပေးခြင်းပါတယ်။ဒီဇာနီးမှာပါဝင်တဲ့ပစ္စည်းတွေကတော့ပြားရည်၊တမ်းမြရည်နဲ့တောရက်တို့ပါဝင်မှာဖြစ်ပါတယ်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုစားရူရောဆက်ပြီးတော့ဒီချိန်တော့ရင်လက်ပတ်စားစွန်း2စွန်းနဲ့6နာရီကြာတောက်သုံးပေးရမှာဖြစ်ပါတယ်ရှင်ဒီဆေးကိုတောက်သုံးပေးခြင်းအပြင်ပျောက်ကင်းနိုင်တဲ့ယောဂတွေကတော့ချောင်းဆိုးနှာစေးတာအိတ်မပျော်တာကတွင်းပြတ်တာအစာမကြေတာကြောဘက်ရင်ဘက်အောက်နာတွေအတွက်အသုံးပြုပေးနိုင်ပါတယ်ရှင်ဒီကာလမှာချောင်းဆိုးရင်ချက်ဖြစ်တဲ့အခါစားသုံးတဲ့အစားအစာနဲ့စောင့်ကြည့်ရမယ့်အချက်လက်တွေကိုပြောပြပေးခြင်းပါတယ်စောင့်ကြည့်ရမယ့်အချက်လက်တွေကတော့အပူဆက်လွန်ကဲလွန်းတဲ့အစာကြေကျက်ခဲ့တဲ့အစာနဲ့စီကြောစာတွေကိုရှောင်ကျဉ်ပေးရမှာဖြစ်ပါတယ်။ဒါအပြင်ဒီလိုကာလမှာဝင်းကိုအချုပ်မခံမဲနဲ့ဝင်းကိုပုံမှန်သွားဂူးစိုက်ပေးဖို့လိုပါတယ်ရှင်။တစ်ဆက်တည်းမှာပဲဦးစားပေးပြီးတော့စားသုံးပေးတဲ့အစားအစာတွေကိုပြောပြပေးခြင်းပါတယ်ရှင်။ဦးစားပေးပြီးတော့စားသုံးပေးတဲ့အစားအစာတွေကတော့ဖီချံကပြောသူမှဲ့မဲ့ပျော်ရောကိုမီးဖုတ်ပြီးစားပေးတာကမွန်းကျင်ရွက်ကိုပြုတ်ပြီးတော့တောက်ပေးတာမျိုးတွေပြုလုပ်သင့်ပါတယ်ရှင်။ဒါအပြင်ဆောင်းကုန်တွေခုကာလတွေမှာလည်းချောင်းဆိုးတာမျိုးတွေခံစားရပါတယ်ဒီလိုချောင်းဆိုးရမျိုးတွေဖြစ်တဲ့အခါအသုံးပြုရမယ့်ဇာနီးတွေကိုဝေမျှပေးခြင်းပါတယ်ဒီဇာနီးမှာပါဝင်တဲ့ပစ္စည်းတွေကတော့ကွန်ရွက်အစိုးတစ်ချက်သားဇဝက်သားတစ်ချက်သားနဲ့ရေ1လီတာတို့ပါဝင်မှာဖြစ်ပါတယ်ရှင်အခုပြပြပေးသွားခဲ့တဲ့ပါဝင်ပစ္စည်းတွေကိုရေ1လီတာနဲ့3ခွက်တစ်ခွက်တင်ကြိုပြီးတော့24နာရီအတွင်းကုန်စည်အောင်တောက်ပေးရမှာဖြစ်ပါတယ်အခုဆက်ပြီးတော့ရေဥပုပ်ကာလတွေမှာဖြစ်တဲ့ချောင်းဆိုးရောဂါအတွက်အဓိကစားပေးတဲ့အစားအစာတွေကိုပြပြပေးခြင်းပါတယ်ရှင်အဓိကစားပေးတဲ့အစားအစာတွေကတော့မြင်းခွာရွက်ပင်စိမ်းရွက်ဒန်းတလွန်ရွက်ကတော်ပုတ်ရွက်ရဲယိုရွက်ရဲယိုသည်ကျက်သွန်နီကျက်သွန်ဖြူနဲ့မကြီးမဲတို့ဦးစားပေးပြီးစားတော့ပေးသင့်ပါတယ်ရှင်အခုဆက်ပြီးတော့ရှောင်ကျဉ်ပေးရမယ့်အစားအစာတွေလည်းပြပြပေးခြင်းပါတယ်ရှောင်ကျဉ်ပေးတဲ့အစားအစာတွေကတော့ကောင်းညင်းစီကြောစာရေခဲမုံရေခဲရည်နဲ့ရေခဲစိမ်ထားတဲ့အစားအသောက်တွေကိုရှောင်ကျဉ်ပေးရမှာဖြစ်ပါတယ်အခုဆက်ပြီးတော့နှွေးကုံမှုကာလတွေမှာဖြစ်ပေါ်တတ်တဲ့ချောင်းဆိုးယောဂအတွက်အသုံးပြုနိုင်တဲ့ဇာနီးတွေနဲ့ရှောင်ရံအချက်လက်တွေကိုပြပြပေးခြင်းပါတယ်ရှင်ဒီကာလမှာအသုံးပြုတဲ့ဇာနီးမှာပါဝင်တဲ့ပစ္စည်းတွေကတော့စင်နှုံးနဲ့အမှုတ်တစ်ချက်သားတိန်တော်စာအမှုတ်တစ်ချက်သားစမုံနဲ့အမှုတ်တစ်ချက်သားတို့ပါဝင်မှာဖြစ်ပါတယ်အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုအမုံကျိတ်ပြီးတော့လေးလုံးနဲ့ပလင်းတစ်လုံးမှာသိသိပေးထားမှာဖြစ်ပါတယ်ဒီဈေးကိုတောက်သုံးရမယ့်ပမာဏကတော့တစ်ချိန်တောက်ရင်တစ်ပတ်စားဆုံးတစ်စုံနဲ့တစ်နေ့ကို2ချိန်တောက်သုံးပေးရမှာဖြစ်ပါတယ်ရှင်အခုဆက်ပြီးတော့ဒီကာလမှာဦးစားပေးပြီးစားသုံးပေးတဲ့အစားအစာတွေကိုပြပြပေးကြပါမယ်ရှင်ဒီအစားအစာတွေကတော့ဘူးသည်ပုံလုံးသည်ကောတကားသည်မုံလာဥမုံလာရွက်ဂန်းကလာရွက်ကြောက်ပြုံသည်ဂေါ်ဘီတုံးနဲ့ငါးမျိုးမျိုးတို့ကိုဦးစားပေးပြီးတော့စားတော့ပေးသင့်ပါတယ်ရှင်စတဲ့မှာပဲစောင့်ကြည့်ရမယ့်အစားအစာတွေကိုလည်းပြပြပေးခြင်းပါတယ်ရှင်စောင့်ကြည့်ရမယ့်အစားအစာတွေကတော့အမဲသားကြက်သားညင်းဒူးရင်သည်ငရုတ်သည်ငရုတ်ကောင်းမဆလာစုပုတ်ကြီးနဲ့ဒညင်းသီးတို့ကိုစောင့်ကြည့်ပေးရမှာဖြစ်ပါတယ်အခုလောက်ဆိုရင်တော့ရာသီကူးပြောင်းနေမှာဖြစ်တဲ့ချောင်းဆိုးခြင်းတွေနဲ့ပတ်သက်ပြီးတော့ရှောင်းရံဆောင်ရံအချက်လက်တွေနဲ့လွယ်ကူထိရောက်တဲ့အတိုင်းဇာနီးတွေကိုသိသိသွားလိမ့်မယ်လို့ပြောနေပါတယ်ရှင်ဝမ်းချန်တဲ့ပြည်သက်များအားလုံးယောဂဗျာတွေကင်းပြီးတော့အားရပျော်ရွှင်တဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါစေရှင်အခုလိုမျိုးအကျိုးရှိစေမယ့်ကျမ်းမာရေးဗီဒီယိုလေးတွေကိုကျမတို့ One Channel ကနေစစ်စစ်မပြတ်တဲ့စပ်ပေးမှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်စောင့်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်